ချန်ပီယံနယ်နဲ့ကြားပြင်းနယ်ဆက်မိုးပြဲမှာဂျွန်လာ၄ရည်နှစ်ကအင်အားဖြည့်တင်းလာတဲ့အချမ်းပတ်စစ်ကောင်စီတက်တဲ့မိုးပြဲပြည်သူကာကွယ်ရေးတက် MBPDF အကြတိုက်ပွဲဖြစ်ပွားခဲ့ပြီးစစ်ကောင်စီဘက်ကအ ਨੇ ဆုံး၄ဦးသေဆုံးတာ MBPDF ဘက်မှာအသေးစားဒဏ်ရာရရှိသူ1ဦးသာရှိကြောင်း MPPDF ကတည်တင်းထုတ်ပြန်ခဲ့ပါတယ်တည်တင်းထုတ်ပြန်ချက်အပြည့်အစုံမှာ MOBPY People's Defense Force ဂျညာကျဲအမတ်၄မြင်းဆောင်၂၀၂၁ရက်စွဲဇွန်လ၅ရက်၂၀၂၁ခုနှစ်ယထာလန်တိုက်ပွဲဒရင်ထုတ်ပြန်ချက်ဇွန်လ၄ရက်နေ့ညနေ၃ :00 ခွဲအချိန်မှစ၍ MBPDF နဲ့စံဖက်စစ်ကောင်စီတက်တူကြ၃ :00 ကြာကြာတိုက်ပွဲဖြစ်ပွားခဲ့ပါတယ်လမ်းနေကြီးပြည်ကူဖြန့်တတ်မှတ်ထားသော CR ကြော်လာသောအစံဖက်စစ်တပ်က MBPDF မှာပြန်လည်ပြစ်ခတ်ခဲ့ရာလည်းကောင်းတို့ဘတ်မှတက်ဆုပ်သွားပြီးညနေ၄နာရီခွဲခန့်မှာတိုက်ပွဲခနှက်ညီတက်ခဲ့ပါတယ်။သို့တော်လည်းအကျန်းဖတ်စစ်တပ်ရဲ့လက်နက်ကြီးများဆက်လက်ပြစ်ခတ်မှုကြောင့်ပြည်သူနေအိမ်တချို့ပျက်စီးမှုများရှိခဲ့ပါတယ်။ပွဲကုံတုံရက်ွက်ရှိခရံဖျားเจ้าမှစစ်ဘေးရှောင်နေသောအပြစ်မဲ့ရသားအချို့ကိုလည်းတက်ဆုပ်ရင်းဝန်ပစ်သွားခဲ့ပါတယ်။ဖေကုံဘတ်မှစစ်ကားများအပြားဖြင့် စင်အဖြစ်တင်းလာတော့အကျမ်းဖတ်စစ်တပ်ကိုညနေ9:00အချိန်ကမှ MBPDF မှဆက်တင်ပြစ်ခတ်ခဲ့ရာအကျမ်းဖတ်စစ်တပ်ဘက်မှ၄ဦးထက်မင်းေချာဆုံးပြီး၄ဦးထက်မင်းေဒဏ်ရာရရှိခဲ့ပါတယ်။ MBPDF ဘက်မှအသေးစားဒဏ်ရာရရှိသူ၂ဦးသာရရှိခဲ့ပါတယ်။စစ်တပ်ရဲ့ရန်တံပြစ်လိုက်တဲ့လက်နဲ့ကြီးများဟာလူနေအိမ်ပျက်စီးမှုများဖြစ်ုံသာမက ဆက်တော်ရာဗုဒ္ဓဘုံကြီးเจ้าအနီးတွင်လဲကြောက်ပေါက်ွဲခဲ့ပါလေဘုံကြီးเจ้าတွင်စေဘေးချောင်ပြည်သူအများပြားရှိပြီးပြည်သူလူထုအားကြားခံပြင့်မှတ်ထားတိုက်ခိုက်နေချင်းမှာအင်မတန်ဆက်ဆုပ်ယွန်းရှားပွေရာလှုပ်ရဲ့ပင်ဖြစ်ပါလေကျွန်တို့ MBPDF ဟာပြည်သူလူထုရဲ့အသက်အိုးအိမ်စီးစိမ်များကိုကာဝေးစောင့်ရှောက်မယ့်အဖွဲ့ဖြစ်ပြီး ပြည်သူလူထုပေါ်ကြောက်ရွံ့လာမယ့်အကျန်းဖက်စစ်တပ်ရဲ့လူမဆန်မှုများကိုကျွန်ုပ်တို့ဗတ်မအစွမ်းကုန်ကာကွယ်ဆောင်ရွက်သွားမှာဖြစ်ပါကမိုးရေမျိုးပေါ်ရှိတဆွဲထားတဲ့အကျန်းဖက်စစ်တပ်ဟာပြစ်မဲ့ပြည်သူများကိုလူကုန်တိုက်ခအကျဉ်းဝင်းများနဲ့စန့်ကျင်ပြီးဖမ်းဆီးခြင်းပြစ်ခတ်တပ်ဖြတ်ချင်းများနဲ့ဇက်တိုက်ကျူးလွန်လာနေပါတယ်မိုးရေပြည်သူကာကွယ်ရေးတပ် ANBPDF တံတွင်ပြန်ကြားရေးဆိုပြီးပါရှိပါတယ်